ညီမအသင်းရဲ့ဝိုင်းတိုက်စစ်မှုတအုပ်ဖြစ်တဲ့ကြော်ကိုကထိုင်းလီဒူကလပ်အသင်းတင်းဖြစ်တဲ့ဖဲယူနိုက်တက်အသင်းနဲ့ပြီးခဲ့တဲ့2024တုံးခုနှစ်ပထမရာသီဝပြီးဆုံးသွားခြင်းမှာနှစ်ဦးသဘောတူစာချုပ်ဖြတ်သိမ်းခဲ့ပါတယ်။တိုက်စစ်မှုကြော်ကိုအနေနဲ့ကတော့ထိုင်းလီဒူရာသီဝပြီးဆုံးခြင်းကစပြီးယနေ့ချိန်ထိပြည်တွင်းပြည်ပကလပ်အသင်းများရဲ့ကမ်းလှမ်းမှုများကိုလက်ခံစဉ်းစားန
ကျွန်တော်တို့ရဲ့ညီမအနေနဲ့လိမှာတပံပြန်လဲမြင်တွေ့ရနိုင်ွယ်ရှိမလားဆိုတာလေစိတ်ဝင်စားစရာကောင်းနေပါတယ်ကြော်ကူကူကတော့2018ခုနှစ်ကနေစပြီးရန်ကုန်ယူနိုက်တက်အသင်းကနေထိုင်းလိဂ်ကလပ်အသင်းတစ်သင်းဖြစ်တဲ့ချင်းရိုင်းယူနိုက်တက်အသင်းကိုပြောင်းရွှေ့ကစားခဲ့ပါတယ်ဒီအသင်းကတော့ကျော်ကူကူအတွက်ပြည်ပကိုထွက်ကစားရတဲ့ပထမဦးဆုံးအသင်းတစ်သင်းလေးဖြစ်ခဲ့ပါတယ်ချင်းရိုင်း
tin toro myanmar ma le jin le ka za ke ba le ni pya ji michael finerman ye myanmar le ywe sin tin panama lu sin ywe che mu ma pyan le pa win la bi naw tai sit mu jo go go pi rin glat di ma pyan le myin twi ya nai mwe shi nai la so le me gon ni ga le che che long long thop paw ni ga da phit ba le Yangon United အသင်း ਨੇ တူ AFC ဖလားပြိုင်ပွဲတွေမှာ မြန်မာ ဘောလုံး အားကစား ရဲ့ အစင်တန်း တစ်ခုကို ပြတ်တပေးနိုင်ခဲ့တယ်လို့ အောင်မြင်မှု တွေ လည်း ရရှိခဲ့တဲ့ တိုက်စစ်မှု ကြော်ကိုကို မြန်မာ ဘောလုံး ပရိသတ် တွေ အနေနဲ့ ပြည်ရင်းလီမှာ မမြင်တွေ့ခဲ့ရတာဟာ 6 နှစ် တိုင် ကြာမြင့်ခဲ့ပြီ ဖြစ်ပါတယ် ကလပ် အသင်း တွေ အတွက်သာမကမြန်မာ လက်ရွေးစင် အသင်း အတွက်ပါ အားထားရတဲ့ တိုက်စစ်မှု ကြော်ကိုကို ပြည်ပ ကလပ် တွေမှာ ပဲ ထပ်မံ မြင်တွေ့ရအောင်မလား ဒါမှမဟုတ် ပြည်ရင်းလီမှာ နောက်တက်လာမယ့် လူငယ် ကစားသမားတွေ အနေနဲ့ တွေးကြုံကောင်းတွေကိုတင်ယူခွင့်ရရှိနိုင်မလားဆိုတာကတော့အပြောင်းရွှေ့ရာသီမပိတ်သိမ်းခင်အထိရင်ခုန်စွာနဲ့စောင့်မျှော်သွားရဖို့ရှိနေတာပဲဖြစ်ပါတယ်ခင်ဗျာ